Hello အားလုံးပဲမင်္ဂလာပါအခုသင်ခန်းစာကတော့ forward backs လို့ခေါ်တဲ့ back propagation ဖြစ်ပါတယ် forward back ပြီးလို့ရှိရင်ကျွန်တော်တို့အောက်ပုံမှာတန်ဖိုးတစ်ခုကိုရလာမှာဖြစ်ပါတယ်အဲ့တော့ back propagation algorithm ရဲ့အဓိကအလုပ်လုပ်ဆောင်ပုံကိုကျွန်တော်တို့လေ့လာကြမယ်အဲ့လိုလေ့လာတဲ့အချိန်မှာကျွန်တော်တို့ကဘယ်အဆင့်တွေလုပ်ရမလဲဆိုတော့ loss function cost function gradient descent เนาะ chain rule စတဲ့ဟာတွေကိုလေ့လာပါလိမ့်မယ်အဲ့တော့ပုံမှန်အဖြစ်ဆိုလို့ရှိရင်တော့ကျွန်တော်တို့ forward pass ဆိုတဲ့အဆင့်ပြီးတဲ့အချိန်မှာကျွန်တော်တို့တန်ဖိုးကရလာတဲ့တန်ဖိုးကဒီမှာရလာတဲ့တန်ဖိုးကเนาะ random တန်ဖိုးတစ်ခုခုပဲဖြစ်ပါဦးမယ်เนาะကျွန်တော်တို့ကကျွန်တော်တို့လိုချင်တဲ့เนาะ output ရလာအောင်လို့ train ပြီးတဲ့အခါမှာဒီ weight တွေbias တွေတန်ဖိုးတွေကိုကျွန်တော်တို့ပြင်ပေးဖို့လိုတယ်အဲ့လိုလုပ်ဖို့အတွက် back propagation ကိုသုံးတာဖြစ်ပါတယ်အဲ့တော့ပထမဆုံးဘာလုပ်ရမလဲဆိုတော့ကျွန်တော်တို့ error တန်ဖိုးကိုတည်ဖို့လိုပါတယ်เนาะ error တန်ဖိုးဆိုဒီမှာထွက်တာတန်ဖိုးကတစ်ခုကျွန်တော်တို့ trainer တန်ဖိုးကတစ်ခုเนาะဒီမှာထွက်တာ random တန်ဖိုး3ထွက်လိမ့်မယ်ကျွန်တော်တို့လိုချင်တာ2ထွက်တယ်เนาะဒါဆိုရင်ကျွန်တော်တို့ error ကိုတည်ဖို့လိုအပ်တယ်เนาะအဲ့ဒီ error ကိုရှာတာကို loss function လို့ခေါ်ပါတယ်သူ့ရဲ့ equation ကဘယ်လိုလဲဆိုတော့ e sub I ပေါ့เนาะ error က half di minus yi square เนาะဒါက loss function ပါပဲเนาะ loss function ပါပဲ e ဆိုတာကတော့เนาะ input data set ရဲ့ error ပမာဏ t ဆိုတာကတော့ input data set ရဲ့ target တန်ဖိုးဖြစ်ပါတယ် y ဆိုတော့ကျွန်တော်တို့သိပြီးသားဒီ output ရဲ့တန်ဖိုးပေါ့ဒီဥပမာမှာဆိုရင် y က3ဖြစ်ပြီးတော့ d က2ဖြစ်မှာပေါ့เนาะဒါ error ကိုရှာတာပါပဲ error ရှာပြီးလို့ရှိရင်ကျွန်တော်တို့ကနောက်တစ်ခုက cost function လို့ခေါ်တယ် cost function cost function ကတော့ဒီ training data set เนาะဒီမှာကို train လိုက်တဲ့ input data တွေเนาะ training data set အားလုံးရဲ့စုစုပေါင်း error ပမာဏပေါ့เนาะအဓိကတော့သူ့ကို e total လို့ရေးလို့ရတယ် e total เนาะ e total ကဘယ်လိုရေးလဲဆိုတော့သူက1 by m summation of i က0ကနေ m ပမာဏအထိ ti minus yi square ပေါ့နော်ဒီမှာ e total ကဘာလဲဆိုတော့ training data set အားလုံးရဲ့ total ပမာဏဖြစ်ပြီးတော့ m ဒီ training data set မှာရှိတဲ့ data set အားလုံးအရေးအတွက်ဖြစ်ပါတယ်เนาะကျန်တဲ့ဒီကောင်ကတော့ဒါအပေါ်ကဟာပါပဲเนาะဒါ cost function ဖြစ်တယ်ဒီကျွန်တော်တို့ simple network ရဲ့ cost function ကိုရှာတာပေါ့เนาะအဲ့တော့နောက်တစ်ခုက gradient descent ဟုတ်ပြီ gradient descent ကတော့ကျွန်တော်တို့ဒီမှာ function derivative 0ဖြစ်သွားတဲ့အချိန်ပေါ့နော်ဒါရှေ့မှာပြောခဲ့ပြီးပါပြီ derivative 0ဖြစ်သွားတယ် local minimum ကိုရှာတာပါပဲเนาะအဲ့တော့ gradient descent နဲ့အတွက်ကျွန်တော်တို့weight တန်ဖိုးကိုကျွန်တော်တို့ကoutput ကိုကျွန်တော်တို့လိုချင်တဲ့အတိုင်း error ပမာဏကို0ဖြစ်အောင်လုပ်ပြီးတဲ့အချိန်မှာဒီ weight တွေ bias တွေတန်ဖိုးကိုကျွန်တော်တို့ထပ်ပေါင်းတာထပ်နှုတ်တာစတာတွေလုပ်ပြီးမှမလို့ကျွန်တော်တို့ဒီကောင်ကိုဘယ်လိုပြောမလဲအတရင် weight တန်ဖိုးပေါ့နော်ထပ်ပေါင်းရမယ်သို့မဟုတ်ထပ်နှုတ်ရမယ် weight တန်ဖိုးလေးကိုကျွန်တော်တို့ဘယ်လိုရေးမလဲဆိုတော့ဒါမျိုးလေးရေးလိုက်မယ် w weight ပေါ့နော် I g ပေါ့နော်ကျွန်တော်တို့ negative gradient descent ဖြစ်တဲ့အတွက်ကြောင့် minus alpha အမြောက် partial e ကို partial weight I g နဲ့ရှိမယ်เนาะအဲ့တော့ဒီကောင်ကဘာလဲဆိုတော့ဒီကောင်က alpha ပေါ့နော်ဒီ alpha ကဘာလဲဆိုတော့ဒီကောင်က landing rate လို့ခေါ်ပါတယ် landing rate ပေါ့နော် LR လို့ခေါ်မယ် landing rate ခေါ်မယ်ဒီကောင်ကဘာလဲဒီကောင်က partial derivative ပါနော်partial derivative ပါpartial derivative ကိုခဏနေကြရင်ကျွန်တော်ရှင်းမယ်ဒီမှာ landing rate ကဘာလဲ landing rate နော်landing rate ဆိုတော့ဥပမာဈေးထဲမှာဗျာကျွန်တော်တို့ကီလိုချိန်ရတဲ့ဘယ်လိုပြောမလဲဈေးထဲမှာကီလိုနဲ့ဥမာငရုတ်သီးတွေပဲဖြစ်ဝယ်လာတော့လကောင်းဝယ်လို့ရှိရင်ဈေးတယ်ကနေပြီးတော့အခုကျွန်တော်တို့က3ကီလိုလိုတယ်ဆိုလို့ရှိရင် तू ကသူ့ရဲ့ကီလိုချိန်နဲ့ဆက်တယ်ကိုထည့်လိုက်မယ်အခါကျ3ကီလိုမဟုတ်ပုံနေလို့ရှိရင် तू ကရှော့မယ်နှစ်ခါ3ခါလောက်ရှော့လို့ရှိရင်3ကီလိုပြန်ရောက်သွားနိုင်တာပေါ့နော်အဲကြောင့်မှကျွန်တော်ဝယ်ပြီးပြန်လာအဲ့လိုပဲရှော့တဲ့ပမာဏ landing rate နော် landing rate ဆိုတာသူ့ကိုဒီ rate ကိုနည်းနည်းရှော့မယ်ဆိုရင်အကြာကြီးရှော့နေရမှာပေါ့အများကြီးရှော့မယ်ဆိုရင်တော့တစ်ခါနှစ်ခါပဲရှော့ရလိမ့်မယ်
နော်အဲ့ဒါပါပဲ landing rate ဆိုသူ့ရဲ့မြောက်ဖော်ကိန်းလေးတစ်ခုပါပဲ partial ဒီဘက်က partial derivative ကိုမြောက်ထားတဲ့မြောက်ဖော်ကိန်းလေးတစ်ခုပါပဲဒါပေမဲ့ဒီခန်း neural network တော့မဟုတ်နော် neural network ကနောက်ခန်းကြရင်ကျွန်တော်အသေးစိတ်ကျွန်တော်ထည့်ပြပါမယ်ဒီခန်းကတော့ကျွန်တော်ဒီ calculus ကိုသုံးတဲ့ဟာလေးကိုပဲရှင်းပြချင်တာပါ okay အဲ့တော့ကျွန်တော်တို့ဒီနောက်တစ်ခုပေါ့နော်ဒါဆိုရင်loss function ပြီးပြီ cos function ပြီးပြီဒါဆိုရင် gradient descent နော် gradient descent ပြီးပြီနောက်တစ်ခုကဘာလဲဆိုတော့ chain rule chain rule ကတော့ calculus တမားတွေတည်ပါလိမ့်မယ် chain rule ဆိုတော့ကဥမာ t က h ရဲ့ function ဖြစ်မယ်ဆိုလို့ရှိရင်h ဆို t က function တစ်ခုဖြစ်မယ်เนาะfunction တစ်ခုဖြစ်မယ်ပြီးတော့ h ကလည်း y ရဲ့ function တစ်ခုဖြစ်မယ်ဆိုလို့ရှိရင် h เนาะသူတို့ equation တွေရှိမှာပေါ့ထားလိုက်ပါတော့အဲ့ခါကျတော့ y ကို t နဲ့ရှိတ်မယ်ဆိုတာက y ကို t နဲ့ရှိတ်မယ်ဆိုတော့တကယ်တော့ y ကို x နဲ့ရှိတ်မယ် h ကိုလည်း t နဲ့ရှိတ်တာနဲ့ညီပါတယ်အတူတူပဲဒါ chain rule ပေါ့နော်အခုအဲ့တော့ဒီမှာmultivariable calculus မှာလည်းmultivariable chain rule ရှိပါတယ်အဲ့ဒါလေးကိုကျွန်တော်ရှင်းပြမယ် partial error ကို partial weight I g နဲ့ရှိတ်မယ်ဆိုတော့ကတကယ်တော့ဒါဘာအဓိပ္ပာယ်လဲဆိုတော့เนาะဒါ output neuron ကြီးပဲထားလိုက်ပါတော့เนาะ output neuron ရှိမယ်ဒီကောင်ကဒီမှာ output ရှိမယ်ဟောဒီမှာကဘာရှိမလဲဆိုတော့ input ရှိမယ်เนาะဒီမှာကတော့ activation function ရှိမှာပေါ့ activation ရှိမယ်ဟောဒီကောင်က neuron ပေါ့ neuron ရှိမယ်ဒီမှာဘာတွေရှိမလဲဆိုတော့ hidden layer neuron ရှိမယ်ဒီကောင်လေးမှာဒီကောင်ကဘာလဲဆိုဒီကောင် weight တွေပေါ့เนาะbias ကလည်းဒီမှာရှိမယ်เนาะ bias ကလည်းဒီမှာဒါ weight tempo ပေါ့ w1 w2 ပေါ့เนาะဒီ output ရှိတယ်ခုနကကျွန်တော် loss function cost function တွေနဲ့ဘာရလာဆို error ရလာတယ် e ကိုရလာတယ်เนาะအဲကောင်ကဘာလဲဆို actual နဲ့ output ပေါ့เนาะ output ရဲ့ခြားနာခြင်း error ပေါ့အဲ့ခါကျတော့ဒီကောင်ကပြောချင်တာဘာလဲဆို partial e เนาะ partial e by partial wing ပေါ့เนาะဘယ် weight တန်ဖိုးလေးကို wing ဆိုတဲ့ weight တန်ဖိုးလေးကိုပြောင်းလဲလို့ရှိရင်ဒီ error ပမာဏကလည်း error ကိုလည်းပြောင်းလဲမဲ့ပမာဏဖြစ်ပါတယ်เนาะဒီကောင် rate တစ်ခုပါပဲเนาะဒီ weight လေးကိုပြောင်းလို့ရှိရင်ဒီ error လည်းပြောင်းမယ်ကျွန်တော်တို့ဖြစ်ချင်တာ error 0ဖြစ်ချင်တာလေเนาะဒါပါပဲအဲ့တော့အခုဒီမှာဆိုရင် function တွေကဘာရှိမလဲဆိုတဲ့အခါကျတော့ဒီမှာကျွန်တော်တို့net input เนาะဒီမှာ input function တစ်ခုရှိမယ် input ကဘယ်လိုရေးမလဲဆိုတော့เนาะnet input ဆိုတဲ့ function တစ်ခုရှိမယ်အဲ့ function ကဘာလဲဆိုတော့သူကsummation of ဘာလဲဆိုတော့ wh ပေါ့เนาะ wh က h1 h2 input တွေเนาะw က weighted metric ပေါ့เนาะပြီးရင်တကယ်တော့ပြီးရင် plus b ဘာညာရှိဦးမှာပေါ့เนาะဒါ net input ရဲ့ function net output ရဲ့ function net output ရဲ့ function ဒါ activation ပဲ net output function လောဆယ် sigmoid သုံးတာ sigmoid သုံးတာလဲဆိုတော့1 by 1 plus exponential power minus net in ပေါ့เนาะဒါဒီဘက်က net output ရဲ့ function now error ရဲ့ function ကပါလဲ error function က e equal to half target minus net output square ပေါ့เนาะဒါပါပဲအဲ့တော့ဒါဒီဘက်က function 3ခုဟုတ်ပြီအခုကျွန်တော်တို့partial error ကို partial weight ig နဲ့ရှိမယ်ပြောရမယ်ဆိုရင်ဗျာဒီ i ပေါ့နော်ဒီ ig ပေါ့ဒီကောင်နော်ဒါ g neuron ဒီကောင် i ဆို wig ပေါ့နော်ဒီ ig ဒီ weight ကလေးကိုအပြောင်းလဲနည်းနည်းလေးလုပ်လို့ရှိရင်ဒီ output error လည်းအပေါ်မှာဘယ်လောက်ထိတက်ရောက်မလဲဆိုတော့လေ့လာတာပါပဲအဲ့တော့ဒီကောင်က chain rule ဖြစ်နေတယ် chain rule ဆိုတော့ဘာဖြစ်လို့လဲဆိုတော့ဒီမှာ partial error ဆိုတာက partial error ကို output နဲ့ရှိတာ net output နဲ့ရှိမယ် partial net output ပေါ့နော် partial net output ကို partial net input နဲ့ရှိတာရယ်
partial net input ကို partial weight ig နဲ့ရှိတာနဲ့တူပါပဲเนาะခုနကလို့ကျွန်တော်တို့ဒီတိုင်းပေါ့ဗျာ chain rule အတိုင်းပဲเนาะ multi variable chain rule ပေါ့เนาะအဲ့တော့ဒီမှာ error ကတခြားရဲ့ function ဖြစ်နေတယ်เนาะအဲ့ဒါကြောင့်မလို့ဒီတိုင်း partial e ကို partial weight ig နဲ့ရှိတာက partial error ကို partial net output နဲ့ရှိတာကို partial net output ကို partial net input နဲ့ရှိတာနဲ့ partial net input ကိုသက်ဆိုင်ရာ partial weight ig နဲ့ရှိတာနဲ့တူတူပါပဲဒါ chain rule ပါပဲเนาะ chain rule ကိုသိရင်ဒီ equation လေးကိုသိပါလိမ့်မယ် okay သင်ခန်းစာရှိမှာဆိုလို့နောက် video တစ်ခုကိုဆက်ပြီးတော့တွားကြည့်အောင်ကျေးဇူးတင်ပါတယ်